ယောယောနေကြတယ်ကြာကြာနေကြတယ်အလုံးကောင်းပါလေနော်အားနေချက်အားတာချက်ဆိုတာကတော့ဘယ်ရောက်အောင်ဆိုရှိတယ်ရှိရခြင်းလည်းရှာထုတ်လို့ရပါတယ်ဒီလိုရှာထုတ်ရအောင်မဟုတ်ဘူးဘယ်လိုလဲနည်းနည်းကြည့်ရအောင်လုပ်ရမှာနော်ဒါပေမဲ့ချိန်တိုပြေးပါဒီလိုမျိုးစိတ်ပါဝင်စားဆိုတဲ့အားလုံးဒီလိုတကြီးတကြီးပေါ့နော်အားလုံးရှိကြတဲ့နောက်ကိုတွေ့ရတဲ့အတွက်ရှေ့စွာကျွန်တော်ကတော့ကျေးဇူးတင်တော်လို့ရတယ်ကျွန်တော်တို့ပေါ့နော်မအားမလတ်တဲ့ခြေရင်းကတကယ်ပဲအချိန်ပေးပြီးတော့ပါနော်ဒီပိုင်းနဲ့ကျွန်တော်ပါဝင်ပေးတဲ့အဆုံးမှားနဲ့အချိန်တော်ဒီပရက်စစ်တင်ရှိပါတယ်
Yeah.
ုပ်ပေါ်ကြည့်တဲ့ဟောလဲရှင်မာကျုပ်ထဲပါတယ်အခုကျွဲလာတဲ့ပြိတ္တလည်းလည်းတိုင်းများအားလုံးမြင်ရှင်မာကျုပ်ထဲမှာလို့ဆက်လိုက်ပါကျွန်တော်တို့ရေချီပါလက်ခံပါတဲ့ကျွန်တော်မျိုး NDV နဲ့ရှင်းပြတော့ဆိုတာအားလုံးကြည့်ရှုကြကြပါဟမ်ကျွန်တော်တို့အဖွဲ့တော်ကြောက်မှာလို့ဆိုတော့ကျွန်တော်အဖွဲ့မှာစစ်သုံးယောက်ပေါ့ကျွန်တော်ပါဝင်เนาะအလုံးကသူတို့ပျော်ပျော်ပါပါပဲပြီးတော့သူတို့တက်တက်ခံချက်တွေစူတောင်းချက်တွေတချင်းဆိုတော့လောကကောင်းနေပါတယ်လို့သူတို့ပြင်ထားတာရှိပါတယ်လို့ပြီးတော့အတင်းတွေအတင်းသားများလို့ကျေးဇူးတင်လို့သူတို့ရဲ့ကျွန်တော်ပါဝင်ရတဲ့သူတို့အများကြီးကျေးဇူးတော့ကျွန်တော်တို့လေးဟောကျေးဇူးတုံးပြန်ပါတယ်လို့ကျေးဇူးများအတင်ပါတယ်လို့ကျွန်မစစ်စားတာပေါ့နော်မွန်းတို့ပြပါရည်လို့ပါလေတောင်ကိုပြရရင်ပေါ့နော်အဝတ်တစ်ဖြည်းမှာပေါ့ကွယ်အဝတ်တစ်ဖြည်းပြီးပွဲယူမယ်လို့အခုတော့ပွဲမယူတော့ပါဘူးခုမှပွဲယူပွားရည်လို့ဒီမှုလို့တော့အကျိုးအားတကယ်ကျင်တတ်ပါတယ်အတွေ့အကြုံလည်းအများကြီးရတယ်တတိတွေနော်သူများရှိမှာတတိတွေခံရတယ်ပေါ့နော်တယောက်ကိုယ်တတိပြလာတယ်ပေါ့နော်တတိရှိလာတယ်ပေါ့နော်အခုဆိုရင်အိမ်ပြန်ရောက်ရင်သူများရှိရမရှက်တော့ဘူးနော်ကိုယ်စိတ်ကိုရည်တည်တော့မယ်အဲ့လိုစိတ်ဓာတ်တွေပေါ်လာပါတယ်လို့တော့ကြောင့်သားရဲ့အဖွဲ့ပါအဲ့တော့ကြောင့်မှသမီးမလှေလဲစီးရတယ်။သမီးလည်းမျိုးကောင်းကောင်းလေးစားရတယ်။ခီလန်ကြောင့်ပဲမှလည်းအမျိုးအဲကအတန်းတော်အတန်းတော်သမားတွေကအကုန်လုံးဖော်ရမှုရှိရဲ့။အဲ့ချိန်မှာသမီးကအယံပြော့ပါရဲ့။ဖခင်ဆင်းရဲမှုတော်လည်းကောင်းကောင်းမှုနဲ့ဆောင်ရနိုင်ခဲ့ပါရဲ့။အဲ့တင်ကန်းစာတွေကိုအဲသမီးတို့ရဲ့အတန်းတော်မှာပြန်လည်ပြီးတော့ဝင်ရမယ်။အဲတင်ကန်းစာတွေလည်းအများကြီးရခဲ့ရဲ့။ယေရှုတမန်ကျွန်တော်တို့ကတော်ကြောင်ကြပါရဲ့။ကျွန်တော်တော်ကြောင်မှာကျွန်တော်ခေါင်းဆောင်လို့ရတယ်ပေါ့။ကျွန်တော်ကတော့ခါစားအစမကျွန်တော်ဘာလို့မှမသိဘူးဒါပေမဲ့ဆရာနဲ့တူတူတိုင်ပင်နဲ့အမဇရာတွေဆွဲတယ်ပေါ့အမတယောက်နဲ့တယောက်အမခင်မင်းရင်းနှီးမှုရလာတယ်တယောက်နဲ့တယောက်စူပေါင်းတဲ့အသည့်တွေရလာတယ်ဥဆောင်တက်လာတယ်တတိလည်းမွေးတက်လာတယ်အဲခုနှစ်ယောက်လို့ရှင်လဲတတိရှိနဲ့ဥဆောင်သွားမယ်လို့
ကြည်မှန်းထားပါတယ်အဲ့လိုမျိုးပဲရွာပြန်ရလို့ရှင်ပြန်လာတက်တက်ခံမှာပါလို့ဒါပါပဲကျေးဇူးပဲကျွန်တော်ကကျွန်တော်မှကြားပါတယ်ကျွန်တော်ကျွန်တော်တို့ကကျွန်တော်ကတင်မနဲ့တော့ကျွန်တော်တို့တင်ရအောင်တင်မမှာပဲအဲ့ရပါအဲ့မှာရရရှင်တော့အဲတင်မဆိုင်ရတော့ကျွန်တော်တို့ဆက်လေးဆက်ကပြန်စီရတယ်အဲ့ဒီကျွန်တော်ရွာရတော့ဆက်တိထူအောင်သမီးစားတော့ကျွန်တော်တို့သမီးစားတော့ဘဲဥအိမ်တိုင်းတော့ဘဲဘဲဥပါတော့နော်ဘယ်လိုပြောကျွန်တော်မတော်တဲ့ခံစားချက်တော့အရန်ပြောပါတော့ကျွန်တော်အိမ်များရမဆိုချင်ဟိုသူငယ်ချင်းတော့ပြန်မှာပေါ့နော်ဆရာအခုတဲ့နဲ့ဆရာဒီပေါ့နော်စာကျူးသားပါတော့မတော်တဲ့ပြောင်းတက်စီချင်အောင်တော့ဒါပါပဲအတွေ့အကြုံတွေအများကြီးပဲတမီးတို့ဆိုအတန်းနေဝင်လာတယ်ပေါ့ပြီးတော့တက်တဲ့ခန္ဓာတို့စူတောင်းတာတို့ကအကုန်လုံးကရက်တင်းမှုရှိတာပဲပေါ့ဒီတင်တာကောင်းတယ်ပေါ့နော်တမီးတို့ဒီလိုမျိုးလက်ကျင့်ပေးတာတမီးအခုဟိုပါတော့ပြန်သွားလို့ဆိုရှင်ဒီတင်တန်းမှာတွေ့တဲ့အတွေ့အကြုံတွေကိုဟိုကတမီးတို့မိဘတွေစီကိုလေပြောပြမယ်ခဲ့လို့ပြောပြပြီးလို့ဆိုလို့ရှင်နောက်လာမဲ့မောင်လေးတွေညီမလေးတွေပေါ့နော်ဆက်ကအောင်တဲ့လူတွေကိုလည်းဒီတင်တန်းရဲ့နော်ကောင်းတဲ့ဘုသူတ္တတွေပေးတဲ့အကြောင်းတွေပေါ့နော်အဲကောင်းကြောင်းတွေအကုန်လုံးကိုသူတို့ပြောပြပြီးတော့ဒီတင်တန်းကိုမတက်ခင်တက်ဖြစ်အောင်လို့ပေါ့နော်တိုက်တော့မယ်ဒါပါပဲလို့တအားပြောပါတယ်ဟောဆက်လက်စီရပါတော့ဟိုတကယ်ချင်းတွေကဟိုချောင်းတော့မှကြားရပါတော့အတွေ့အကြုံတွေကအဲ့ဒီမှာရွာမှာရှိတဲ့လူတွေကတော့လေလှုပ်စားရပါတော့အဲ့ဒါပြန်လာဟိုတစ်ချိန်မှာလူငယ်မှာပေါ့ပါဝင်ပေါ့အဲ့လိုမျိုးပေါ့ဟိုဒီမော်တော်လာရရပြပါတယ်အဒီနေစင်းကွန်းစင်းအချိန်မှာရတော့တော်တော်လေးကိုဘူးတရရတာပေါ့အဲသူ့နေနဲ့ကိုနေတူတဲ့အကြောင်းမို့အဲကျွန်တော်တို့ကတော့ဒီအစအနေအဆုံးတိဝတ္တဟင်းနဲ့တွေ့တယ်ဝတ္တဟင်းနဲ့တွေ့ဒီနေ